မင်္ဂလာပါရှင်ဒီဗီဒီယိုဖိုင်လေးကတော့ကျောင်းသားကျောင်းသူများကိုအခန်း၄၀ကဂရမ်မာရှင်းပြပေးမယ့်ဗီဒီယိုဖိုင်လေးပဲဖြစ်ပါတယ်เนาะဒီအခန်းမှာတော့ဂရမ်မာကနှစ်မျိုးပဲပါပါတယ်ပထမဂရမ်မာလေးကဘာအိုင်ဝါဆိုတဲ့ဂရမ်မာလေးပါအဲ့ဒါလေးကိုမပြောခင်ကျောင်းသားတွေကိုခဏခဏပြောနေကြပါတော့ဂရမ်မာတစ်ခုကိုလေ့လာတဲ့အခါမှာဂရမ်မာရဲ့နာမည်သိရမယ်မြန်မာဘလို့အဓိပ္ပာယ်ဘာလဲ
no grammar တခုကိုလေးလာရင်အဲ့လိုမျိုး၄မျိုးနဲ့လေးလာရမယ်ပေါ့နော်အဲ့တော့ဒီပထမဆုံးအနေနဲ့ပြောရမယ်ဆိုတော့ဒီ grammar လေးနာမည်ကဘာအင်ဝသူ့ရဲ့မြန်မာလိုအထိပယ်မြန်မာဘာသာပြန်မယ်ဆိုရင်တော့အချိန်မှာအခြေအနေမှာဆိုတဲ့အထိပယ်လေးပါဘာရင်းနဲ့တွဲသုံးလဲဆိုလို့ရှိရင်ဘာအင်ဝရဲ့ရှေ့မှာ bad ဆိုရင် plain form e ဆိုရင် plain form na ဆိုရင် na အတိုင်းပဲ noun ဆိုရင်တော့ noun တော့ဆိုပြီးတော့လိုက်ပါတယ်အဲ့တော့ဘာကြီးရွက်ချက်နဲ့သုံးလဲဆိုလို့ရှိရင်သူက n5 မှာပါတဲ့တိုခိဆိုတဲ့ grammar လေးနဲ့သွားစင်တယ်ဒါပေမဲ့မတူပါဘူးတိုခိကကြတော့ yoden နအချိန်မှာအချိန်နေမှာလို့ yoden နပေါ့နော်ပုံမှန်အချိန်နေမျိုးမှာပြောတဲ့အခါမှာတိုခိကိုသုံးတယ်ဒီဘိုင်းဝါဆိုတဲ့ဟာလေးကကြတော့ဘာသာပြန်တာတူပေမဲ့သူကဘလို့အခါမျိုးမှာပဲသုံးတာလဲဆိုရင်ပုံမှန်အချိန်နေတွေမဟုတ်ဘဲနဲ့အထူးသဖြင့်ဖြစ်တတ်တယ်ပေါ့နော်အထူးသဖြင့်ဖြစ်သွားတဲ့အချိန်နေလို့ပြောတဲ့အခါမှာသုံးပါတယ်ဥပမာဆိုရင်အမြဲတမ်းယုံသွားတယ်ယုံကအချိန်မီတယ်ဒါပေမဲ့ယုံအချိန်နောက်ကျတဲ့အချိန်မှာယုံနောက်ကျတဲ့အချိန်မှာယုံနောက်ကျတဲ့အချိန်နေမှာဆိုပြီးတော့ပုံမှန်မဟုတ်တဲ့အချိန်မှာတို့အချိန်နေမှာတို့ပြောခြင်းသုံးတယ်ပြီးလို့ရှိရင်ပေါ့နော်ဒီဓာတ်လေကပုံမှန်ဆိုလို့ရှိရင်အမြဲတမ်းကောင်းနေတာဒါပေမဲ့ဓာတ်လေကပြက်တဲ့အချိန်မှာပေါ့အဲ့လိုဟာမျိုးဖြစ်ခဲတယ်လीအဲ့လိုပုံမှန်မဟုတ်တဲ့အချိန်မှာပုံမှန်မဟုတ်တဲ့အခြေအနေမှလို့ပြောတဲ့အခါမှာဒီ grammar လေးကိုသုံးပါတယ်။ तू ကထူးခြားတဲ့ဟာပေါ့နော်ထူးခြားတဲ့အထူးသဖြင့်ဖြစ်တတ်တဲ့အချိန်မှအခြေအနေမှလို့ပြောတဲ့အခါမှာဒီ by ဝါဆိုတဲ့ grammar လေးကိုသုံးပါတယ်နော်။အဲ့တော့ကြည့်ကြည့်အောင်သူ့ရဲ့ဥပမာစာကြောင်းလေးကိုကြည့်ကြည့်ပါမယ်နော်။ဒီမှာဆိုရင်ခိုင်းရှာနီအချိပိုင်းကိုကြည့်မယ်နော်ခိုင်းရှာနီတဲ့အိုခူရဲရူဘိုင်းဝတဲ့ကုမ္ပဏီကိုအများတန်းကုမ္ပဏီကိုမှီအချိန်မှီတယ်ပေါ့နော်ဒါပေမဲ့ကုမ္ပဏီနောက်ကျတဲ့ကုမ္ပဏီကိုနောက်ကျတဲ့အခြေအနေမှာတဲ့ရန်ရောက်ခုရှိတဲ့ခရာဆိုင်နဲ့ဆက်သွယ်ပါတဲ့ကုမ္ပဏီကိုနောက်ကျတဲ့အခါမျိုးမှာဆက်သွယ်ပါပေါ့နော်အများတန်းနောက်ကျတာမဟုတ်ဘူးအထူးသဖြင့်ပေါ့နော်ဖြစ်တတ်တဲ့အခြေအနေမျိုးပေါ့နော်ထူးထူးခြားခြားဖြစ်တတ်တဲ့အခြေအနေမျိုးမှာလို့ပြောချင်တဲ့အခါမှာဒီဘိုင်းဝါကိုသုံးတယ်ဘိုင်းဝါရဲ့အရှင်မှာ bad ဆိုလို့ရှိရင် plain form ဆိုတော့ occurred မဲ့နောက်ကျတဲ့နဲ့တူတဲ့ plain form က occurred လို့ဆိုပြီးပြောင်းလိုက်တာပေါ့နော်နိမုစကတဲ့ suka nine ဘိုင်းဝါတဲ့ suka nine ဆိုတာက suki mask ကစိုက်ရောက်တာလीအထုပ်ပိုးတွေရောက်တာအထုပ်ပိုးမရောက်တဲ့အခါမှာပေါ့အမြဲတမ်းလို့လို့ဒီ delivery တွေဘိုင်းနဲ့ပို့ပြီးဆိုရင်အထုပ်ပိုးကရောက်တာပဲရှိတယ်လို့ထူးထူးခြားခြားပေါ့နော်မရောက်တဲ့အခါမျိုးမှာလို့ပြောချင်တဲ့အခါမှာထူးထူးခြားခြားဖြစ်တတ်တဲ့အချိန်မှာအချိန်နေကမှာလို့ပြောတဲ့အခါမှာဘိုင်းဝါကိုသုံးတယ်အဲ့မှာမရောက်တဲ့ဟာဆိုရင်တော့ suki masan ဆိုတာကမရောက်တာအဲ့ဒါအောင်မှာဒီဘိုင်းဝါနဲ့ပေါင်းမယ်ဆိုရင် plain form ပြောင်းတော့ suki အဲ့ရောက်တယ်ဆိုရင် suki mask ရဲ့ plain form ဆိုတော့မရောက်ဘူးဆိုတဲ့ plain form ကကြတော့ suka nine ပေါ့နော်အထောပိုးကဒီမှာအကြောင်းသားတွေရှုပ်သွားမှာဆိုတော့เนาะအထောပိုးမရောက်ဘူးဆိုလို့ရှိရင်စုခီမာဆန်ဆိုတာကမရောက်ဘူးလေအဲ့ဒါရဲ့ plain form ကိုပြောင်းတော့မာဆန်နဲ့တူတာ9 form ပြောင်းတော့စုခီမတ်ကို9 form ပြောင်းတော့စုခာ9ဆိုပြီးဖြစ်သွားတာเนาะအထောပိုးတွေမရောက်တဲ့အခါမှာတဲ့ရန်ရာခုရှိတယ်ခူရာဆိုင်နဲ့ဆက်သွယ်ပါတဲ့နောက်တစ်ခုကခိုစကြီးခိုနီတဲ့အတဖာအီဝါတဲ့ခိုစကြီးခိုဆိုတာလမ်းပန်းဒီတွားရေးလာရေးမှာအက်ဆီဒန့်တွေဘာတွေနဲ့တဲ့ကြုံတဲ့အခါမျိုးမှာတဲ့ရန်ရာခုရှိတဲ့ခူရာဆိုင်နဲ့ဆက်သွယ်ပါတဲ့အမြဲတမ်းဒီအက်ဆီဒန့်ဖြစ်မှာမဟုတ်ဘူးထူးထူးခြားခြားပေါ့နော်ဖြစ်တတ်တဲ့အခါမျိုးမှာပုံမှန်မဟုတ်ဘဲနဲ့ပေါ့နော်ဖြစ်တတ်တဲ့အခါမျိုးမှာဆက်သွယ်ပါပေါ့ပုံမှန်မဟုတ်တဲ့အခြေအနေမှာလို့ပြောချင်တာမလို့ဘိုင်းဝါကိုသုံးပါတယ်အဲ့တော့ဂျီခိုနီအာရီမိုင်းစတာဆိုတာကဂျီခိုနီအာရီမိုင်းစတာဆိုတာကဒီအက်ဆီဒန့်နေရှိခဲ့တာပေါ့နော်အက်ဆီဒန့်ဖြစ်ခဲ့တာအာရီမိုင်းစတာနဲ့တူတာကတာဖောင်ပြောင်းလိုက်တော့အတဆိုပြီးဖြစ်သွားတာပေါ့နော်နောက်တစ်ခုကြတော့ copy key เนาะတဲ့ချောရှိကတဲ့ဒီ copy ကူးတဲ့ဆက်ရဲ့ချောရှိကဆိုတာအခြေအနေကတဲ့ဝါရီဘိုင်းဝါတဲ့ copy ကူးတဲ့ဆက်အခြေအနေပေါ့နော်မကောင်းတဲ့အခါမှာတဲ့ဆိုးတဲ့အခါမှာပေါ့နော် copy ကူးတဲ့ဆက်အခြေအနေကမကောင်းတဲ့အခါမှာ render ခုရှိတဲ့ cross sign နဲ့ဆက်သွယ်ပါတဲ့ copy ကူးတဲ့ဆက်ကအမြဲတမ်းကောင်းနေတာပေါ့ဒါပေမဲ့မကောင်းတဲ့အခါမျိုးရှိရင်တော့ထူးခြားတဲ့အခြေအနေမျိုးပေါ့နော်အဲ့လိုမျိုးရှိရင်တော့ဆက်သွယ်ပါလို့ပြောချင်တာမို့လို့ထူးခြားတဲ့အခြေအနေကိုပြောချင်တာမို့လို့ဘိုင်းဝါကိုသုံးတယ်ဝါရူအီဆိုတော့ဒီ
plane farm piang no waru yi bo be waru yi be bo no yi a chi de ye plane farm so ro waru yi be bo no naw de ku ja ra ba le so yin shi lyo ga hisu yo na ba yi wa de di sa wet sa de ni lo de a kha ma ran ra khu shi de khu ra sai ne set twe ba de kha nai so yin no sa wet sa de ga ma lo bu de ga lo lo de a kha myo shi yin no thu thu cha cha lo de a kha myo shi yin no ထူးကြတဲ့အခြေအနေတွေအချိန်ခါတွေကိုပြောချင်တာမို့လို့ဘိုင်းဝါကိုတုံးနေ။နအခြေတဲ့ဆိုရင်နအတိုင်းပဲနော်။နဆိုရင်နအတိုင်းပဲဘိုင်းဝါပေါင်းနေနော်။နောက်တစ်ခုကအဲလေဘက်တာကားတဲ့ဓာတ်လေကားကခိုရှောနော့ဘိုင်းဝါတဲ့ခိုရှောနော့ဘိုင်းဝါဆိုတာပြက်တဲ့အခါမျိုးမှာဓာတ်လေကားအမြဲတမ်းကောင်းနေတာ။ပြက်တဲ့အခါရှိမယ်ဆိုရင်တော့အထူးသဖြင့်ဖြစ်တတ်တဲ့ဟာမျိုးပေါ့နော်။ဖြစ်တတ်တဲ့အခါမျိုးရှိရင်တော့ run rock ခုရှိတဲ့ခရာဆိုင်နဲ့ဆက်သွယ်ပါတဲ့။ noun ဆိုရင် noun တော့ဘိုင်းဝါလေ။ခိုးရှော့ကပျက်စီးခြင်းဆိုတော့ noun ဆိုတော့ဈာထဲမှာ no လေးထည့်တယ် noun တော့ buying word ဆိုပြီးဖြစ်သွားပါတယ်เนาะအဲ့တော့ဒီမှာထူးထူးခြားခြားပုံမှန်မဟုတ်တဲ့အချိန်မှာအချိန်နေမှာလို့ပြောတဲ့အခါမှာ buying word ကိုသုံးတယ် buying word ရှေ့မှာ bad ဆိုရင် plain form e ဆိုရင် plain form n ဆိုရင် n အတိုင်းပဲ noun ဆိုရင် noun တော့ဆိုပြီးလိုက်ပါတယ်နောက် grammar လေးတစ်ခုကကြာတော့နောက် grammar လေးတစ်ခုကကြာတော့အရှိမကိုကစ조사ခဲ့တယ်ဒါပေမဲ့조사ပေမဲ့လည်းဒီမအောင်မြင်ခဲ့ဘူးပေါ့နော်ရှေ့ရတစ်ခုခုလုတ်တယ်ဒါပေမဲ့နောက်မှာစန့်ကျင်ဘက်ဖြစ်သွားတယ်ပေါ့နော်စန့်ကျင်ဘက်သဘောမျိုးဖြစ်သွားတဲ့အခါမှာဒီဥစ္စာလေး noni ဆိုတဲ့ဟာလေးကိုသုံးတယ် grammar လေးနာမည်က noni သူ့ရဲ့မြန်မာအဓိပ္ပာယ်ကဘေမဲလဲဆိုတဲ့အဓိပ္ပာယ်ပါ grammar နာမည်က noni သူ့ရဲ့မြန်မာအဓိပ္ပာယ်ကဘေမဲလဲပေါ့နော်ငါ조사ခဲ့ပေမဲ့လည်းမအောင်မြင်ခဲ့ဘူးအဲ့လိုဟာမျိုးပေါ့နော်ပြီးလို့ရှိရင်စောင့်နေပြီမဲ့လဲငါစောင့်နေပြီမဲ့လဲ तू မလာခဲ့ဘူးလို့အဲ့လိုရှေ့မှာ तू လောက်ခဲ့ပြီမဲ့နောက်မှာ post ဒီစန့်ကျင်ဘက်သဘောမျိုးဖြစ်သွားတဲ့အခါမှာဒီ grammar လေးကိုသုံးပါတယ် तू ကဘာရင်းနဲ့တွဲသုံးလဲဆိုလို့ရှိရင်ဘာရင်းနဲ့တွဲသုံးလဲဆိုလို့ရှိရင်ဒီမှာဒါလေးတစ်ခုကြံခဲ့လို့နော်ဘိုင်းနဲ့တွဲသုံးလဲဆိုရင် bad ဆိုရင် plain form e ဆိုရင် plain form na ဆိုရင် na အတိုင်းပဲ noun ဆိုလို့ရှိရင်တော့ noun na noni လို့မှတ်ထားမယ်เนาะ noni ဆိုတဲ့ grammar လေးနဲ့ပေါင်းတဲ့အခါမှာ bad ဆိုရင် plain form e ဆိုရင် plain form na ဆိုရင် na အတိုင်းပဲ noun ဆိုရင်တော့ noun ရဲ့ရှေ့မှာ na လေးထည့်ပေးပါတယ် noni ဆိုတဲ့ no တွေနဲ့ပေါင်းတဲ့အခါမှာနားစွားပြီးဖြစ်တတ်တာက noun ရဲ့ရှေ့မှာ na လေးထည့်တယ်လို့မှတ်ထားเนาะဒီလိုတွဲတာတွေကဒီအသုံးများလို့ရှိရင်တော့ကျောင်းသူကျောင်းသားတွေမှတ်မိသွားပါလိမ့်မယ်အဲ့လိုအပေါင်းတွေမှတ်ကြတာတော့နည်းနည်းလေးတော့ခက်တယ်ပေါ့နော်ဟိုဂရမ်မာလည်းဒီဒီလိုလေးမျိုးပေါင်းတာမှမှဒီနာဖြုတ်တာရှိရဲမဖြုတ်တာရှိရဲဆိုတော့အသုံးများရင်တော့ကျောင်းသားတွေမှတ်မိသွားမယ်လို့ထင်ပါတယ်နော်ဒီမှာဆိုလို့ရှိရင်ဒီဒီဒီဟာလေးတွေကိုအဲ့ဒါတောင်မလို့ဒီလိုမျိုးတွေမှတ်တာတော့မှအများကြီးပဲမှတ်ကြတာပေါ့နော်ကျောင်းသူကျောင်းသားတွေကဒီဆန်းဆဲရဲ့ဒီနှုတ်ကလေးတွေကိုစောက်ထဲမှာလိုက်ပြီးမှတ်ထားမယ်နော်အဲ့ဒီမှာမှစောင်းဝဲဖြေတဲ့အခါမှာဒီဆောင်မဖြေမဲ့မနေ့ပြန်လို့ဖြေတော့မယ်ဆိုရင်ဂူညာလို့ကြတော့ note တွေပဲ like ပြီးဖတ်ရုံပဲပေါ့နော်ဘာလို့ဆိုရင်ဒီ video file လည်းပဲပြန်ပြီးမကြည့်နိုင်တော့ဘူးလေအဲကြောင့် video file လည်းရှင်းနေတော့မကြည့်နိုင်တော့ဘူးဒီလို note ကလေးတွေချမှတ်ထားမယ်နော်noni ဆိုတဲ့ grammar လေးကမြမအလိုအထိပယ်ကဘေးမဲ့လဲဘာရင်းနဲ့တွဲသုံးလဲဆိုလို့ရှိရင် bad ဆိုရင် plain form e ဆိုရင် plain form na ဆိုရင် na na အတိုင်းပဲ noun ဆိုရင် noun na လို့မှတ်မယ် bad ဆိုရင် plain form noni e ဆိုရင် e e ရဲ့ plain form noni na ဆိုရင် na na အခြေတဲ့အတိုင်းပဲ noni noun ဆိုရင် noun na noni လို့မှတ်ထားပါမယ်သူကဘလို့ရွယ်ချက်နဲ့သုံးတာလဲဆိုတော့အရှိယဝကြအခြေအနေနဲ့စန့်ကျင်ဘက်ဖြစ်တယ်လို့ပြောတဲ့အခါမှာစန့်ကျင်ဘက်ဖြစ်တဲ့ဟာတွေကိုပြောချင်တဲ့အခါမှာသုံးပါတယ်သူရဲ့ဒီဝကြပေါ့နော်ဥပမာစာချောင်းလေးတွေကိုကြည့်လိုက်ရအောင်နော်ဒီမှာဆိုလို့ရှိရင် isho khan me de joza pansa ne bankyo shita no ni de bank ဆိုလို့ရှိရင် plain form လေ plain form မှာ joza ခဲ့တယ်လေးလာခဲ့တယ်ဆိုတဲ့ဟာက bankyo shi master လေးလာခဲ့တယ်ဆိုတဲ့ဟာလေးကိုမှ no ni နဲ့ပေါင်းမယ်ဆိုရင် master နဲ့တူတာက ta form ဆိုတော့ bankyo shita လို့ပြောင်းလိုက်တာပေါ့နော် isho khan me bankyo shita no ni de joza pansa အစွမ်းကုန် joza pansa ne လေးလာခဲ့ပေမဲ့လေတဲ့ရှိခံတော့တန်းကားတဲ့စာမေးပွဲရလက်စာမေးပွဲအမှတ်တွေကတဲ့ဝါရုခတ္တဒက်စ်တဲ့ဆိုးရွားခဲ့ပါတယ်တဲ့ပြောချင်တာသူအရှိမအစွမ်းကုန်ကြိုးစားခဲ့တယ်ဆိုတော့သူလုပ်ခဲ့တဲ့ဟာနဲ့စန့်ကျင်ဘက်နောက်မှာစာမေးပွဲအမှတ်တွေဆိုးတယ်ဆိုတဲ့ဟာဖြစ်သွားတယ်ပေါ့နော်ဒီရှိရဟာနဲ့ရှိရလုပ်ခဲ့တဲ့ဟာနဲ့စန့်ကျင်ဘက်နောက်မှာဖြစ်တယ်လို့ပြောတဲ့အခါမှာနော်နီကိုသုံးတယ်ပေါ့နော်မြမလိုအထိပ္ပယ်မှာတွေကပေါ်လွင်ပါတယ်ဘေးမဲ့လဲပေါ့နော်ရှေ့မှာ तू အစွမ်းကုန်စူးစားခဲ့ပေမဲ့လဲအစွမ်းကုန်လေးလာခဲ့ပေမဲ့လဲဘေးမဲ့လဲနောက်မှာစာမေးပွဲရလက်တွေစာမေးပွဲအမှတ်တွေမကောင်းခဲ့ပါဘူးတဲ့နောက်တစ်ခုက
Sanju Bonpo de 30 minute taw ma be de mate iru no ni de machi mas no machi mas ke ha o ma te phaw pyaung no mate saung ni de so lo shin mate iru bo no saung ni be me le so ro mate imas kwa ga saung ni da mate imas so ra ga saung ni di so de atwe lai ji saung ni be me le so de no ni ne twe me so yin mate imas ko ma tu ne tu de plain phaw ga imas so ro iru phit twa da bo no mate iru 30 minute down sound ni be me le be de takushi ga de kimasen ne tasi mla ba bu de tasi mla u bo no a lo tu shi ma di lo lou pwe me le san chin ba di lo phit twa de lo pyo chin ne kha ma tong ne bo no 30 minute down sound ni be me le naw ma tasi mla bu de khono restaurant wa de di sa taw san ya de oishi khunai no ni de aya da ma shi be me le aya da ma shi Yada Mashi Bimele Bono, Nedanga, Takaides, the Zenoaro, Chibare, Zeji Bono, Yotanade Swain, Duga, Ayada Mashi, Swain, Zia the Dam, Alumho Bene, Ayada Mashi Bene Bono, Zia Gidebo, Shiaha Pitane, Sente Benama Pidelu, Bure Kamatoneno, Narukua, Otto Ware, Amyota Gare, Lioriga, Josuna no need it, Natiswain, not Dimeno. Best solution or plain found beyond it, eat it is when eat it a plain found so eat dime bono. Na solution, na dime, no needs raw demand, chosuna no ni bono. A mutaga, hinchada, to be male lady. Amari, they be raw, a suku de, kurema sen, they be raw, chemajuba, ure, they be raw, pulum be bono. Yajana, dishema, do a tobi male, the guest when torres when chajuyama was shamme shadi, namashi haga, sentient by mubono, be male, so be all sentient by the bomb you built in Amulu, no new tomare. Maruga, cure what, dinea, and nichi yobi nano need, dinea, nichi yobi bono, the niguni nip, chippe melu, and haga, nichi yobi so now, now solution, no need a dwemers win, now, na no nisuro, nali tera bono, dinea, the niguni nip, chippe male. Hatara kana kereba, narima sene, di aloma lulumia, ule de casolosian gua, teninguni, sanitinguris rapa yelli, payaswe, aloma lule yama, tabi medi, paye pibi me lu. Nama sanjibe to alolunia rebono, alohamu, sanjime, nina pimelen in a biogin, no new tonelum matava meno. At all, dear crane, grandma lego, and the tone in a bianjoame solution. Two jarre bono, two jarre a chainy lupure kama, pie was re cram out on it, pie in a dweller swing, best swing, blame found, east swing, blame found, not swing, not diamond, now swing, now no so we do about it. Ruga pimele, no nisure cramali, Duga banned dweller swing, best swing, blame found, east so blame found, not swing, not diamond, now swing, or now not no niso we do to it on my no. Tibido finally are all. Tana tanu miao, a camp. Listen, grandma should be a bigger video finally with Pipare. Jana Tanumia alone, Sali Lara, Simi Javasino.